မင်္ဂလာပါခင်ဗျာကြည့်ရှုအပိမှုတော့ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ page လေးကို follower လေးလုပ်ပြီးတော့မမေ့ပါနဲ့ကြိုက်နှစ်တဲ့ဆိုပါက like and share လေးလုပ်ပြီးတော့ပါခင်ဗျာ